အားလုံးပဲမင်္ဂလာပါဒီနေ့ success sharing corner ကနေပြီးတော့မျှဝေပေးခြင်းနဲ့အကြောင်းအရာကတော့ဒီ object တွေကို copy ကူးပြီးတော့ array ပွားတဲ့နည်းလေးကိုပြပြချင်ပါတယ်ဘယ်လိုပုံစံဖြစ်ရှင်တာလဲဆိုတော့ဒီအပေါ်အတိုင်းပေါ့နော်ဒီမှာဆိုလို့ရှိရင် rebar လေးတွေပေါ့ rebar လေးတွေကို copy ကူးမယ် copy ကူးမှာဆိုလို့ရှိရင်တစ်ခုချင်းစီကို select ပေးပြီးတော့ copy လုပ်ဒါထက် array copy ထဲမှာ copy ရဲ့ command ထဲမှာ array ကိုထပ်ပြီးတော့သုံးပြီးတော့မြန်မြန်ဆက်ဆန်လေးပြုလုပ်တဲ့နည်းလမ်းလေးကိုပြပြပေးသွားမှာပါဆိုတော့ပထမဦးဆုံးဒီ rebar တစ်ခုရှိရပေါ့နော်သူ့ကိုဘယ်လောက်ဖြစ်ရှင်တာလဲဆိုတော့900 spacing နဲ့ spacing 900နဲ့ပွားမယ်ဆိုရင်ပထမဦးဆုံးတော့တစ်ခုတော့အရင်ဦးဆုံး copy ယူရမယ် co enter နဲ့ဒီ object လေးကို select ပေး enter ပြီးလို့ရှိရင်900တစ်ခု copy ယူမှာမလို့900 enter ဆိုလို့ရှိရင်သူက900 spacing နဲ့တစ်ခုပွားပြီပေါ့နော်အဲ့ဒါနောက်ထပ်အများကြီးထပ်ပွားမယ်ဆိုလို့ရှိရင် command ကတော့ copy ပဲ copy command ပဲသုံးမယ် co enter select object ဆိုတဲ့အတွက် object ကို select ပေးလိုက်မယ် select ပေးပြီးတော့ enter လေးခေါက်မယ် specify base point ကိုသတ်မှတ်ခိုင်းတာမလို့ base point လေးဒီ center ကိုပေးလိုက်ရတယ်။ဒါမှမဟုတ်ရင်ဒီအပေါ်ကိုပေးလိုက်ရတယ်။အခုအပေါ်ကိုပေးလိုက်ပါမယ်။ base point ကို click နှိပ်ပြီးပြီ။ click နှိပ်ပြီးပြီဆိုရင်ဒီမှာ command မှာ array လို့ပါတယ်။အဲ့ array ကိုနှိပ်လိုက်ရတယ်။ဒါမှမဟုတ်ရင် a enter ကိုနှိပ်လိုက်ရတယ်။ array နှိပ်ပြီးသားလို့ရှိရင် enter the numbers or item to array လုံးမဲ့ item အရေအတွက်ကိုပြောခိုင်းတယ်ပေါ့နော် item အရေအတွက်ဆိုလို့ရှိရင်အခု30ကူးချင်တယ်ဆိုလို့ရှိရင်30 40ကူးချင်တယ်ဆိုရင်40ဆိုပြီးရိုက်ထည့်လိုက်မယ် enter နှိပ်လိုက်မယ်ပြီးသူဘာလို့ခိုင်းလဲဆိုတော့ specify second point သတ်မှတ်ပေးပါဆိုတော့ကျွန်တော်တို့ကဒီအပေါ်မှာ click ချခဲ့တာမလို့ base point ယူတော့အပေါ်မှာ click ချခဲ့တာမလို့ second point ကိုလည်းအပေါ်မှာ click ချပေးရမယ်အဲ့ကြမှာသူကတန်းလေးထွက်သွားမယ်ပေါ့နော်ဒါမှမဟုတ်ဒီနေရာမှာသူနဲ့တန်းမလောက်ဖဲနဲ့ဒီစန္ဒာမှာတော့ဒီကလေးချလိုက်မယ်ဆိုရင်တော့ဒီလိုမျိုးအဆောင်ကြီးပဲထွက်သွားမှာဆိုတော့ဒီအပေါ်မှာပဲ base point ယူခဲ့တဲ့အပေါ်မှာပဲကလေးချလိုက်မယ်အဲ့ဒါဆိုလို့ရှိရင် enter လေးခောက်လိုက်မယ်ဆိုရင်အခု30ကို900 spacing ချားနဲ့command တစ်ခုလည်းသုံးပြီးတော့မြန်လေး copy ကူးပေးသွားမှာဖြစ်ပါတယ်နောက်အပေါ်ကတစ်ခုကျ1000ချားနဲ့ချပြပေးမယ်နော်ပထမဦးဆုံး1000ချားနဲ့တစ်ခု copy ကူးရမယ်ကူးပြီးသွားလို့ရှိရင် command က co enter specify မပဲ select object မလို့ object select ပေးတယ် enter base point ကိုသတ်မှတ်ပေးပါဆိုတော့ base point ကိုသတ်မှတ်တယ်ပြီးရင် array ကိုနှိပ်တယ်နှိပ်ပြီးသွားလို့ရှိရင် item တစ်ခုကူးချင်တာလဲဆိုတော့20ဆိုလို့ရှိရင်20 enter specify second point ဆိုတဲ့အတွက်ကြောင့်နောက်ကို1000ရှားခြင်းလဲဆိုလို့ရှိရင်1000ရှားနေရာမှာ point ချပေးရမယ်2000ရှားခြင်းလဲဆို2000ရှားနေရာမှာ point ချပေးရမယ်အခု1000ရှားခြင်းတာမလို့1000နေရာမှာ point ချမယ်အဲဆိုရင်ဒီ copy ကူးပြီးသားရသွားမယ် enter လေးကိုခောက်လိုက်လို့ရှိရင် command ကနေပြထွက်သွားမယ်ဆိုရင်သူက1000ချားနဲ့အခု20ကူးပြီးသားမှာပေါ့နော်ဒီ copy command လေးတစ်ခုလေးကိုသုံးပြီးတော့ခါကြတော့တစ်ချက်တည်းနဲ့မြန်ဆက်စံလေးကူးသွားတဲ့နည်းလေးဖြစ်ပါတယ်အားလုံးပဲအဆင်ပြေမယ် site ထဲမှာပဲဖြစ်ရုံမှာပဲဖြစ်ဒါလေးကိုမြန်ဆက်စံနဲ့အသုံးပြုပြီးတော့အသုံးချပြီးတော့ခါကြတော့အဆင်ပြေကြပါစေရှင်